အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ကျွန်တော်တို့အပြောင်းရွှေ့ဈေးကွက်တွေလည်းစပြီးယူရိုပြိုင်ပွဲကြီးလည်းပြီးသွားတဲ့အချိန်ကလပ်သင်းတွေကတော့သူတို့အသင်းအတွက်လိုအပ်တဲ့ကစားသမားတွေပိုရှန်နေတဲ့ကစားသမားတွေကိုရောင်းထုတ်တာတို့အငှားချတာတို့လည်းလုပ်တယ်။တစ်ဖက်မှာလည်းယာတီသစ်တွေကစားသမားသစ်တွေကိုလည်းသူတို့လိုချင်တယ်။အဲ့ထက်ကနေငွေတွေအများကြီးသုံးဖို့လည်းအစီအစဉ်မရှိဘူး။ငွေသုံးဖို့လည်းမသေးကြမရေရာပဲ။အရန်ကိုကက်စီနဲ့နေတဲ့ပိုင်ရှင်ရှိတဲ့အာစနယ်အသင်းရဲ့အပြောင်းရွှေ့ပေါ့။မှန်တိုင်းပြောရင်အာစနယ်အသင်းအပြေးသက်ဖြစ်ရတာလည်းတော်တော်လေးတော့ဝကြွေးပဲ။ဒါဘာနဲ့ပြောတာဒါတကယ်ကိုအပြောင်းရွှေ့မှာတခြားအသင်းတွေကိုကြည့်လိုက်ချယ်ဆီဆိုရင်တန်150 155တန်တန်နဲ့ဟာလန်လိုကစားသမားမျိုးတွေကိုတာဂတ်ထားနေတယ်မန်စီးတီးဆိုလည်းဒါဟာရီကိန်းတို့ဂျက်ဂရီလစ်လိုတန်100တန်တွေတစ်ဖက်မှာလည်းမန်ချက်စတာယူနိုက်တက်တို့ဒန်ကလန်ရိုက်စ်တို့ရာဖီယယ်ဗရန်တို့ကစားသမားတွေအများကြီးပဲထော်တန်ကတော့ထားပါတော့ဒါသူ့အနေနဲ့အချွေးမီတွေလည်းများတယ်ကွင်းသစ်ကြီးရဲ့စီမံကိန်းကြောင့်တခြားအကြောင်းကဖြစ်တဲ့အချိန်မှာလီဗာပူးဆိုရင်တော့လီဗာပူးကအရင်တည်းကသူတို့ရဲ့ကစားသမားတွေအများကြီးမခေါ်တဲ့အချိန်တွေမှာအာစနယ်ရဲ့အပြောင်းရွှေ့တွေကိုကြည့်ရတာတော်တော်လေးကိုစိတ်ပျက်စရာဖြစ်တယ်ရရှိနေထားရမီခဲအာတီတာရဲ့အတင်းကဟိုတနေ့ကဟိုက်ဘာနီးယားနဲ့ကစားခဲ့တယ်။ကစားခဲ့တဲ့ပွဲမှာလူငယ်ကစားမတွေကိုအဓိကသုံးသွားပေမဲ့အဓိကကစားမတွေတော်တော်များများလေးပါခဲ့တယ်။သောမတ်စ်ပါတီတို့လက်ကဆက်တို့တကယ်ထိတ်တန့်ရှိရှိတဲ့ကစားမတွေအများကြီးပဲ။ဒါပေမဲ့အတင်းရဲ့ခြေစွမ်းနဲ့အတင်းရဲ့အခြေအနေကတော်တော်လေးကိုစိတ်ပျက်စရာပေါ့ဒါ pre-season tour ဖြစ်လို့ပြောဖို့တော့ခက်သေးတယ်အခုမှဆန်းနေတာဘလို့ပုံစံရှိမလဲဒီနေရာမှာကျွန်တော်တို့တွေးခဲ့တာပေါ့အသင်းဘက်ကမလို့တော်ဘူးရောင်းမယ်လို့ပြောထားတဲ့ William လို့ကစားသမားမျိုးတွေးနေရသေးတယ်တစ်ဖက်မှာလည်းဒါခန်းစစ်ပိုင်းမှာရောဒါဘယ်သူတွေရှိမလဲဒါလက်ရှိနေထားရအာစနယ်သင်းကဂိုသမားကစလို့ဗျာအမီမာတီနက်စ်ကိုရောင်းချလိုက်တာက Mikel Arteta ကမကအာစနယ်သမိုင်းရဲ့အဆိုးဝါးဆုံးရောင်းချမှုဆုံးဖြတ်ချက်တစ်ခုလို့သတ်မှတ်လို့ရတယ်ကစားသမားက Sanity Patient ဖြစ်တဲ့အာစနယ်အတွက်ဒါပေမဲ့နီးပြားကပွဲထွက်ခွင့်ပါမခင်ချက်မပေးနိုင်သလိုအလိုက်ကျတုံးမယ်ဆိုရင်တော့မှအသင်းအတွက်အရေးပါနိုင်ပေမဲ့သူကိုယ်တိုင်ကဆုံးဖြတ်ချက်တန်း20နဲ့ရောင်းခဲ့တဲ့တန်း20ဟာ World Class အဆင့်ရှိတဲ့ကိုသမားတစ်ယောက်ပုံစံပြောင်းသွားပြီခုလောလောဆယ်မှာအာစနယ်ကအရန်ကိုသမားတစ်ယောက်လူငယ်ကိုသမားလေးတစ်ယောက်ကိုတော့အစားထိုးထားတယ်ဒါပေမဲ့လက်ရှိမှာအာစနယ်အသင်းဘက်ကကြည့်တဲ့အခါမှာသူတို့စိတ်ဝင်စားတဲ့ကိုသမားကအိုနာနာဖြစ်ရှိသေးတယ်ဒါပေမဲ့အိုနာနာကလာမယ့်နိုဝင်ဘာလလောက်ထိသူတို့ပွဲပယ်ခံထားရတယ်ဟောဒီအချိန်မှာဒီကစားသမားကိုရဖို့အတွက်ပြင်သစ်ကလပ်လီယွန်ကတော့ပိုအချိန်ကြီးကောင်းတယ်6လပွဲပယ်ကနေ6လထိရှော့ပေးလိုက်တဲ့အချိန်မှာသူ့ရဲ့ပြောင်းရွှေ့ချက်ကတော့အနည်းဆုံး15တန်းလောက်တော့ရှိအောင်ပါကင်မရွန်လေဘေးစင်ကိုသမားဟာအာစနယ်ကသတင်းထွက်နေပေမဲ့ခေါ်ဖို့တော့တော်တော်လေးချန့်နေတယ်ဒီတယောက်ကတော့အာစနယ်တာဂတ်ထားတယ်ခံစစ်မှာဆိုရင်ဂါဘရီယယ်ကအခုအိုလံပစ်သွားကစားဖို့လုပ်နေရင်ကဒဏ်ရာသွားတယ်ဒါပေမဲ့ဒီနေရာမှာခံစစ်မှုထဲမှာဒါဗစ်လူးယစ်ထွက်သွားပြီဒါဗစ်လူးယစ်ထွက်သွားတဲ့အချိန်မှာဂါဘရီယယ်ဒဏ်ရာရတဲ့အချိန်မှာဟိုးဒင်းရှိမယ်တစ်ဖက်မှာဝီလျံဆလီဘာကိုလည်းသူတို့ကမာဆီကိုနောက်ထပ်တရားသည့်အငါချလိုက်ပြီဆိုတော့ဝီလျံဆလီဘာလည်းမရှိတဲ့အခါမှာမာဘရဘန်ဒိုစ်ကလည်းတစ်ဖက်မှာလည်းမရှိတော့တဲ့အချိန်မှာအာစနယ်ခံစစ်မှာဒါဗစ်လူးယစ်ထွက်သွားပြီဆိုတော့ဟိုးဒင်းရှိမယ်ဂါဘရီယယ်ဒဏ်ရာနေတယ်တစ်ဖက်မှာတော့ပါပလိုမာရီရှိတယ်ချိန်မှာရှိမယ်ထူးထူးခြားခြားခံစစ်မှုကအရန်ကြီးမရှိတော့ဘူးဒီအချိန်မှာအာစနယ်ဘက်ကဘလို့ပုံစံနဲ့ခရီးဆက်သွားမလဲအများကြီးစဉ်းစားရတယ်လက်ရှိခံစစ်တဲ့အာစနယ်ကဘလို့မှမဖြစ်နိုင်သလိုခီရင်တန်နီကိုစန်တာဘက်ပိုဇီရှင်3ဘက်ပိုဇီရှင်ထားရင်တော့မဆိုးဘူးဆိုပေမဲ့အာစနယ်ဘက်လိုအပ်ချက်တွေအများကြီးရှိတယ်ခံစစ်ကလည်းအခုဟိုးဒင်းကိုကြိုက်ကြေးရရင်ရောင်းမယ်ဘာညာကြည့်တဲ့အခါမှာလက်ရှိအာစနယ်ဘက်ကပြဿနာတော်တော်လေးတော့ရှိတယ်ဒါပေမဲ့လက်ရှိမှာခီရင်တန်နီကိုစန်တာဘက်ထားရင်နူနိုတာဗာရက်စ်ကိုလက်ဖက်မှာသုံးပါလားဟက်တာဘယ်လာရင်ကလည်းသူ့ကိုထွက်ခွာခွင့်ပေးဖို့တောင်းဆိုတဲ့ကြောင်ဘယ်လာရင်နေရာမှာအစားထိုးမဲ့သူအဖြစ်သူတို့ကြည့်နေတာကပဲရစ်စင်ဂျာမင်ရဲ့ right back ဖြစ်တဲ့ Clay Hart ကိုကြည့်နေတယ်ဆိုတော့ဒီကစားသမားကလည်းပြချီမှာလုံးဝကိုတိတ်မကစားတဲ့သူဆိုတော့တိတ်တော့ထူးထူးခြားခြားပြောင်းလဲဖို့မရှိဘူးဒီနေရာမှာအာစနယ်အသင်းဘက်က right back ကောင်းကောင်းတယောက်လိုတယ်လူငယ်ကစားသမားလေးကိုခေါ်လိုက်တာကတော့မှန်ကန်တယ်လို့ပြောလို့ရတယ်တခါကွင်းလင်ဘက်ကိုကြည့်ရင် Granit Xhaka ထွက်သွားမယ်ဆိုရင်သူ့နေရာမှာအစားထိုးဖို့တော့သူတို့ကြည့်နေတာက Ruben Neves နဲ့ Ronaldo Sanchez အခု Ruben Neves ကိုပို့ပြီးတော့သူတို့စိတ်ဝင်စားတယ် Ronaldo Sanchez ထက် Ronaldo Sanchez ကတကယ်ကိုထိတ်တန့်ရှင်းရှိတဲ့လူငယ်ကစားသမားလေးတယောက်ဖြစ်တယ်သူဘာစွမ်းဆောင်နိုင်လဲဘာလုပ်နိုင်လဲဆိုတာကို Euro မှာတွေ့ခဲ့ပြီးဒါပေမဲ့လည်းအာစနယ်အသင်းဘက်ကရီနာတိုဆန်ချက်ထက်ရူဗင်နက်ဘတ်ကိုပို့သဘောကျတယ်ပြောင်းရွှေ့ကြီးအတွက်တောင်မှနီးစင်ဒရိုက်တာအဒူးနဲ့ဟိုဘက်ကအေဂျင့်ဖြစ်တဲ့ဟိုဂေမန်တက်ဆိုကြမှာဆွေးနွေးနေတဲ့35တန်းနဲ့ဖြစ်နိုင်တယ်ရူဗင်နက်ဘတ်ရှိတယ်တစ်ဖက်မှာလည်းတခြားကွင်းလေကစားသမားတွေကလူကွန်ကာဆိုတဲ့ကစားသမားလေးကိုလည်းလိုက်နေတယ်အန်တာရှက်ကစားသမားလေးကိုပြီးရင်အာစနယ်ရဲ့အထီးကွင်းလေပိုင်းမှာအာကိုရတဲ့အမီစမစ်ရိုးကိုအက်စတိုဗီလာကခေါ်ခြင်းနဲ့ဂျက်ဂရီလစ်ကိုသူတို့ရောင်းခြင်းတော့စမစ်ရိုးကိုတန်း20အစိတ်30တိပေးထားတယ်အာစနယ်ကတော့ညင်ထားတယ်ဖြစ်တယ်ဒါပေမဲ့လက်ရှိကွင်းလေကစားကိုကြည့်လို့ရှိရင်မိုဟာမက်အန်နီနီရဲ့ဂါနီဂျာကထွက်သွားမယ်မဒီယိုဂွန်ဒူစီလည်းထွက်သွားတဲ့အတွက်ကြောင့်အန်နီနီရှိတယ်သောမတ်စ်ပါတီရှိတယ်ပြီးရင်နောက်ထပ် defensive midfield player တယောက်လိုကိုလိုတယ်ဒီ survivor လည်းပြန်သွားပြီးဖတ်မှာလည်း OD ကလည်းပြန်သွားတဲ့အချိန်မှာကွင်းလေရဲ့နံပါတ်10 row အတွက် Smith Rowe ကရည်ရှိအတွက် okay ပေမဲ့သူတန်ရာရသွားရင်သူ့နေရာမှာဘယ်သူအစားထိုးမလဲဒါကပြဿနာပဲအခု Lokonga ရဲ့အခြေအနေကြည့်ရမယ်ဒီနေရာမှာ Arsenal က Renato Sanchez လို Ruben Neves လို့ကစားသမားမျိုးရရင် Neves နဲ့တစ်ဖက်ကသောမတ်စ်ပါတီတွဲရင်တော့တော်တော်လေးကောင်းနိုင်တဲ့ကွင်းလေမျိုးတွေ့နေတယ်တစ်ဖက်မှာလည်းတိုက်စစ်ပိုင်းမှာအခုချိန်ထိဘယ်သူဘယ်ဝါမှန်းမသိသေး
းဘူးဘာလင်ကန်ကိုတတ်တန်းတိုးထားတယ်လက်ကဆက်လည်းရှိတယ်အဘမီယန်လည်းရှိတယ်လက်ကဆက်ကစာချုပ်ကတစ်နှစ်ကျော်ပဲကြံတော့တယ်ဆိုတော့လက်ကဆက်ရဲ့အချီနီဒီကြားထဲမှာရစ်နယ်စင်တို့တစ်ဖက်မှာတော့ဒိုးဝစ်လော့ကိုထူးထူးခြားခြားသူကအသင်းမှာဆက်ထားမယ်လို့ဆုံးဖြတ်ထားတဲ့ကြောင်းအာစနယ်ရဲ့ကွင်းလယ်မှာဝစ်လော့လည်းရှိမယ်ဆိုပေမဲ့ဒါပြည့်သက်တယ်ဘယ်လိုမြင်လဲလက်ရှိကျွန်တော်တို့ကွင်းလယ်ရောကစားသမားတွေရဲ့အချီနီဟာပြိုင်ပွဲကြီးပွဲကြီးတွေမှာဒိုမိနိတ်လုံးဝမလုပ်နိုင်တဲ့အချက်ပဲဒီနေရာမှာအာစနယ်မှာအားသာတဲ့တောင်ပံတွေကိုကြည့်တဲ့အခါမှာနီကိုလာဖက်ပီရောဝီလျံရောရှိမယ်ဒါပေမဲ့ဖက်ပီကခြေစွမ်းပြတယ်ဂါဘရီယယ်မာတင်နဲ့လည်းရှိတယ်ဆိုတော့ဒီဘက်မှာအဘာမီယန်စင်ကစားလို့ရပါမယ်အာစနယ်ကတော်တော်လေးကိုဝီးဖြစ်နေတယ်အခုပခါယိုဆာကာလီတယောက်ခြေစွမ်းပြတာကအာစနယ်တော်တော်လေးကိုကန်ကောင်းတာဆိုတော့လက်ရှိနေထားရအာစနယ်မှာဂါဘရီယယ်မာတင်နဲ့ဘာလန်ကန်ဒါရစ်နယ်စင်တို့အက်ဒီနခါတီယတို့တို့ဇာမားတွေကိုရောင်းထုတ်လိုက်တာအကောင်းဆုံးပဲဒီကြားထဲမှာအင်းလေမေလနိုက်ကို right back အရန်ဖြစ်ထားကောင်းထားနိုင်ပေမဲ့ဘယ်လာတင်ထွက်သွားလို့ရှိရင်တော့မေလနိုက်လည်းဆက်ရှိကောင်းရှိနိုင်တယ်ခန်းစစ်ကလည်းရောင်းအောင်ကစားမှလည်းအများကြီးပဲတော့လက်ရှိအာစနယ်အသင်းကတကယ့်ကိုစိတ်ပြည့်စရာအခြေအနေမျိုးရှိတယ်ဒါ pre-season တိုးရရောကျွန်တော်တို့အနေနဲ့ Hassan Awar လို့နည်းနည်းတိုက်စစ်အသားပေးတဲ့ကစားမမျိုးရဲ့ Ruben Neves ကနှစ်ယောက်လောက်ရခဲ့မယ်တိုက်စစ်ပိုင်းကတယောက်လောက်ထက်ရမယ်ခန်းစစ်တယောက်လောက်ဆိုရင်တော့မဆိုးဘူးလို့ပြောလို့ရတယ်တိုက်တဲ့ challenger လုံနိုင်လားမလုံနိုင်ဘူး Champions League ဝင်ခွင့်တော်တော်လေးကို push လုပ်ရမယ်တခုပဲအစိုးရကအကောင်ကပြီးခဲ့တဲ့ရာသီပေါ့စပေါ့စဆကစားခဲ့တဲ့အချိန်ကြောင့်ချန်ပီယံလိဝင်ခွင့်မရခဲ့ဘူးအဲ့ချက်ကအာစနယ်ကိုနည်းနည်းလေးအတိုင်းအတာတစ်ခုထိကန်ကောင်းစေတယ်ဘာကြောင့်လဲဆိုတော့ချန်ပီယံလိရောယူရိုပါလိရောမကစားရတော့တပတ်ကိုတပွဲပဲကန်ရမယ်တပတ်ကိုတပွဲပဲကန်ရမယ်ဆိုတော့အားအင်အပြည့်နဲ့ပွဲတိုင်းကိုကန်ရမှာဖြစ်တယ်ဒီကြားထဲမှာ James Maddison ကိုတပတ်ကိုပေါင်2သိန်းနဲ့ကန်လန်းနေပေါ့ James Maddison ရရင်တော့အတိုင်းထက်အလွန်ပေါ့ဗျာအာစနယ်ကွင်းလယ်မှာကွင်းလယ်ကနေဂိုးသွင်းနိုင်တဲ့ရှုနိုင်တဲ့ကစားမမျိုးတယောက်လည်းလိုတယ်ဒါတွေကအိမ်မက်ပဲ James Maddison ကိုကစားမမျိုးကိုရဖို့ဆိုတော့ကတကယ်ကိုအိမ်မက်ဖြစ်သလိုအာစနယ်အတွက်တကယ်ကိုခတ်တယ်လက်ရှိနေထားရတိုက်စစ်ခန်းစစ်ကွင်းလေကိုသမားဘန်လန်တော့ကကျွန်တော်တို့ကြိုက်ပင်မယ်လေကျွန်တော်ကအခုချိန်အမီမာတီနက်ကိုကြည့်ပြီးတော့တဖြည်းဖြည်းနဲ့ကျွန်တော်ကပိုနှမျောတယ်ဗျာမာတီနက်ကဗီလာမာရာမကအာဂျီနာမှာကိုပါလဲယူသွားတယ်တကယ်အကောင်းဆုံးလက်စွမ်းပြနေတဲ့အတွက်ကြောင့်တော်တော်ကိုစိတ်မကောင်းဖြစ်တယ်ခန်းစစ်မှာဒါဗီလူးဝစ်မရှိတော့ဘူးအတွေ့အကြုံရှိတဲ့ခန်းစစ်မှုဒီကြားထဲမှာဂါဘရီယယ်ရဲ့ဟိုးဒင်းရဲ့ပါဘလိုမာရီရဲ့ချိန်ပါရဲ့ဆန်တာဘက်၄ယောက်ရှိတယ်ဆိုတော့ဆန်တာဘက်၄ယောက်မှာ maybe Kieran Tierney ဝင်လာမလားဒါအဆအဆအရာကြည့်ရတယ်လက်ရှိနေထားရအာစနယ်အသင်းက transfer window မှာတကယ်ကိုအားမရဆုံးအခြေအနေမျိုးရှိတယ်တခြားအသင်းတွေကဒီလိုကစားသမားတွေကိုစိတ်ဝင်စားတဲ့အချိန်ကိုယ့်အသင်းမှာကထူးထူးခြားခြားချီးရဲစေကစားသမားတွေကိုပြန်ရောင်းတဲ့အချိန်ဒီမကောင်းတဲ့ကစားမတွေနဲ့ရှေ့ဆက်ရမယ့်အခြေအနေမျိုးရှိတယ်။လက်ရှိနေထားရအာစနယ်နေနဲ့တော်တော်ကိုဆိုးဆိုးဝါးဝါးအခြေအနေမျိုးနဲ့ရင်ဆိုင်ရတယ်။အာထီတာနေနဲ့ဒီထက်ပြတ်သားတဲ့ကလပ်သင်းကလည်းဒီထက်ပိုကောင်းတဲ့ကစားမတွေကိုခေါ်ယူနိုင်မှသာအာစနယ်တော်တော်လေးအခြေအနေကောင်းမယ်။ကျွန်တော်တို့အဆိုရင်လာမယ့်ရာသီမှာအာစနယ်အသင်းအတွက်လက်ရှိစိတ်ဝင်စားတဲ့ကစားမတွေတဲကရခဲ့မယ်ဆိုရင် right back မှာဆိုရင်ပြား PSV ရဲ့ Dumfries ဆိုရင်တန်း20လောက်ပဲရှိတယ်။အဲ့ကစားမကိုခေါ်လိုက်ရင်တော်တော်လေးကောင်းတယ်။ကွင်းလယ်မှာဆိုရင်လည်း Neves ကိုခေါ်ပြား Neves ပဲဖြစ်ဖြစ် Ronaldo Sanchez Ronaldo Sanchez ကတော့ပိုသဘောကျတယ် physical ကစားနိုင်လို့drive through လုပ်နိုင်တယ်။ဘာဖြစ်ဖြစ် Ruben Neves ကတော့ set piece တွေကောင်းတယ်။ long shoot တွေရှိတယ်။ဒီချက်ကတော့အာသာချက်တစ်ချက်။ဆိုတော့ဒါပြေးသက်တည်နေတဲ့ Arsenal ဘောဘယ်လိုမြင်ကြလဲ။ကိုယ့်ရဲ့အမြင်လေးတွေကိုကိုယ်မှမဝင်ရအောင်မှတ်ချက်ပေးကြပါပြန်။အားလုံးကိုကျေးဇူးတင်ပါတယ်။အကြီးတော်ဘုံအောင်ရမည်။